င်ပူမှုတွေရှိနေတဲ့အရှေ့လယ်ပိုင်းဒေသတင်းကြီးရေးအတွက်ပူးပေါင်းဆောင်ရွက်သွားမယ်လို့အမေရိကန်သမ္မတဘရက်အိုဘားမားကပြောကြားလိုက်ပါတယ်။ဒေသလုံခြုံရေးအတွက်အမေရိကန်ပြည်ထောင်စုကတာဝန်ယူတယ်လို့လည်း GCC လို့ခေါ်တဲ့ပင်လယ်ကွေ့ပူးပေါင်းဆောင်ရွက်ရေးအဖွဲ့ဝင်နိုင်ငံတွေကိုအခိုင်အမာပြောကြားလိုက်တယ်လို့လည်းဒီဆော်ရီအာရေဗျနိုင်ငံရီယတ်မြို့တော်ကနေ view သင်းထား Mary Alice Salinas သတင်းပေးပို့ထားတာကိုတော့ဥကျော်စံသားကဆက်ပြီးတော့တင်ပြပါမယ်ရှင်။တရကြရီယတ်ထေဒီဆွေးနွေးပွဲအပြီးအမေရိကန်ပြည်ထောင်စုနဲ့ပင်လယ်ကွေ့ပူးပေါင်းဆောင်ရွက်ရေး GCC အဖွဲ့ဝင်တွေဒေသတွင်းအကြတဲ့တွေအတွက်ပူးပေါင်းဆောင်ရွက်ဖို့သဘောတူလိုက်ကြတယ်လို့အမေရိကန်သမ္မတဥပမာကဆိုပါတယ်။ I reaffirmed the policy of the United States. ပင်လယ်ကွေ့ဒေသကကျွန်တော်တို့အကျိုးစီးပွားလုံခြုံရေးမိတ်ဆွေနိုင်ငံတွေကိုပြင်ပကျူးကျော်မှုကကာကွယ်ရေးအတွက်အမေရိကန်ပြည်ထောင်စုအနေနဲ့အင်အားကုန်သုံးသွားမှာဖြစ်ပါတယ်။ရှေ့ဆက်ဘလို့ဆောင်ရွက်မယ်ဆိုတာလည်းကျွန်တော်တို့သဘောတူညီကြပါတယ်။ပြုတ်ကွဲနေတဲ့ဒီဒေသကိုတည်ငြိမ်အောင်လုပ်မဲ့ကိစ္စတွေလည်းဆွေးနွေးခဲ့ကြတာပါ IS နဲ့ Al Qaeda ကိုချေမှုန်းရေးယမန်နိုင်ငံကဟူသီသဘုံတွေကိုထောက်ခံနေတဲ့အီရန်ရဲ့လုပ်ရက်တွေကိုလည်းဆွေးနွေးခဲ့ကြပါတယ် American ပြည်ထောင်စုက Al Qaeda နဲ့ IS တို့ဟာအဓိကအန္တရာယ်လို့ယူဆပေမဲ့ Saudi Arabia ကတော့အီရန်ဟာအဓိကပြဿနာဖြစ်ယူဆတယ်လို့မဟာဗျူဟာနဲ့နိုင်ငံတကာလေ့လာရေးအဖွဲ့က Anthony Goldsman ကဆိုပါတယ် One of the problems you really haveပြဿနာတစ်ခုကအမေရိကန်ရဲ့ယူဆချက်တွေဦးစားပေးမှုတွေဟာကျွန်တော်တို့ဘက်ကကြည့်ရင်တော့လုံးဝသဘာဝကျပါတယ်ဒါပေမဲ့ဒေတာရင်းနိုင်ငံတွေရဲ့အမြင်တွေအကျိုးစီးပွားတွေနဲ့အမြဲထက်တူမကျပါဘူးအမေရိကန်ကပြုလုပ်ခဲ့တဲ့နျူကလ িয়ার သဘောတူညီမှုကိစ္စအပါအဝင်အီရန်နိုင်ငံနဲ့ပတ်သက်ပြီးအဓိကကွယ်လွယ်မှုတွေရှိနေပါတယ်သမ္မတအိုဘားမားကဒီကိစ္စဟာသဘောတူညီပြီးသားဖြစ်တယ်လို့အခုလိုပြောပါတယ် The issue is not ဒါကကျွန်တော်တို့သဘောတူထားတဲ့အီရန်ရဲ့ရန်စမှုကိုဟန်တားဖို့ပူးပေါင်းဆောင်ရွက်ရမယ်ဆိုတဲ့ကိစ္စမဟုတ်ပါဘူး။ဒီအတွက်ကျွန်တော်တို့အားလုံးသဘောတူညီပြီးသားပါ။အီရန်နဲ့နျူကလ িয়ার သဘောတူညီမှုကိစ္စဆွေးနွေးကြစဉ်ကတည်းကအီရန်ဟာဒီသဘောတူညီချက်ကြောင့်ပိုအားတက်သွားပြီးရန်ဆောင်မှုတွေပိုလုပ်လာလိမ့်မလားဆိုတာကိုကျွန်တော်တို့တွက်ခဲ့ကြပြီးသားပါ။ဒါပေမဲ့ကွဲလွဲမှုကိုနှစ်ဖက်စွန်းကခပ်ပေါ်ပေါ်ထားပြီး Sorry ဘီယင်ဆာမန်ကဒီဆွေးနွေးပွဲဟာအပြုသဘောဆောင်ပြီးအကျိုးရှိတယ်လို့ပြောကြပါတယ်။IS နဲ့ Al-Qaeda တိုက်ခိုက်ရေးအတွက်ပူလုပ်ဖို့လိုအပ်တယ်လို့လည်းသဘောတူညီကြပြီးအထူးတပ်ဖွဲ့တွေပေါ်ဆောင်နိုင်ရေးအတွက် American ပြည်ထောင်စုကပုံမှုကူညီသွားမယ်လို့လည်းသမ္မတကပြောပါတယ်။ဒါပေမဲ့လည်းပြည်ပခန့်တွေအကွဲအပြဲတွေရှိနေစေဒီဒေသတည်ငြိမ်ရေးအတွက်စစ်မှန်တဲ့လမ်းစဉ်တရားကိုမချမှတ်နိုင်ဘဲဒီထိပ်ပြီးဆွေးနွေးပွဲပြီးဆုံးသွားတာဖြစ်ပါရဲ့ခင်ဗျာ။